အဘိုးအလှူကိုပဲသွားတာဘာသာရေးနဲ့ဘာမှမလုပ်ထားဘူးအကုန်လုံးကြိုက်တဲ့နေရာမှာကြိုက်တဲ့ဟာလှူခွင့်ရှိရပေါ့နော်အတူတယောက်ချင်းသွားဘိုးတို့ကတိတ်ပြီးတော့မလှူဖြစ်တာပေါ့အဖွဲစည်းအကုန်လုံးကပေဘာသာမျိုးမှာပဲဖြစ်ဘိုးတို့လှူဖို့ရည်ရွယ်ထားရပေါ့နော်အဲပြီးတော့ပိုးရတောင်းဝင်ယူပြီးတော့ကောက်တာဖြစ်တဲ့အတွက်အဲ့ဒီကနေပြီးတော့သွားစီလာစီဘာမှမဖယ်ဘူးအသက်တင်အလှငွေပဲပိုးတို့လှူတာပေါ့ဟုတ်ကမစိတ်ချမ်းသာပါတယ်ဘာဖြစ်လဲဆိုတော့ဘယ်နေရာမှာပဲလှလှဘသူပဲရေးရေးအားလုံးကို့အလှပါနေတာပဲဆိုတော့လေပြီးကုန်ကြပြီကုန်40ကျော်နေကြပြီဟုတ်ဟဲ့ဘာလဲ40ကျော်အဲ့ပါ session နဲ့အဲ့ဘာဟုတ်မှလို့ session နဲ့အားလုံး session နဲ့ဆက်တက်နေတာမပြည့်သေးဘူးနော်မင်္ဂလာပါမင်္ဂလာပါဆက်လေဒီနေ့ကဇွဲလိုက်ရောင်ပေါ့တာအာဇွဲလိုက်ရောင်ကသူ့မွေးနေ့မှာတော့သူဒီနေရာလေးကိုလှူဖို့ရည်ရွယ်ထားတာဒါပေမဲ့သူမလှူပြစ်ဘူးဆိုတော့အခုဘိုးတို့လှူမဲ့နေရာလေးမှာနေရာလေးဒီနေရာလေးကိုသူကလှူမယ်ဆိုပြီးရွှေးလိုက်တာပေါ့နော်ဟုတ်အလှူကတော့လုံးနေတာကြာပါပြီအဲ့လိုပဲတလားတစ်ခါတော့စုံပြစ်ကြတာပေါ့အားရချိန်နဲ့လာရမားတဲ့ချိန်နဲ့မလာဖြစ်ဘူးပေါ့ဟုတ်တကယ်ချင်းနေအကုန်လုံးကတော့ဒါကြီးကဝိုင်းဖွဲ့ပြီးတော့လှုပ်ထားတာနှစ်တည်းလဲကြပြီဒါပေမဲ့နားထားတာဟိုအချိန်တစ်ခုရှိသွားတာပေါ့နော်အခုမှပြန်ပြီးလှုပ်ကြတာဆိုတော့ဟိုတလမှတနေရာပေါ့လူကိုမဲပေါက်တဲ့လူကဒီနေရာလှုပ်ချင်နေဆိုရင်အားလုံးတပြောတပြားကြီးသွားကြအဲနောက်တနေရာဆိုရင်နောက်တနေရာသွားကြပေါ့အဲ့လိုမျိုးပါပဲအဓိကတော့မို့ပွေးတို့စူစီတို့တို့နဲ့မုတ်စားနေနေအဲ့လိုပေါ့လာစင်လေးအလှလေးလှုပ်ချင်တာအဲပွေးတို့ဖွဲ့မှာခရစ်စတန်တွေလည်းပါတယ်အဲအစ္စလာမ်တွေလည်းပါတယ်မျိုးစုံပေါ့နော်ကုန်ပါတယ်အကယ်လို့ခရစ်စတန်ပောက်တဲ့လာမှာဆိုရင်တို့ချက်ချောင်းတွေပါလှမယ်ဆိုလည်းပွေးတို့ကသဘောတူတယ်အစားတွေကလည်း green လုပ်ကြည့်တာအဲပွေးတို့အလှကိုပဲသွားတာဘာသာရေးနဲ့ဘာမှမလုပ်ထားဘူးအကုန်လုံးကြိုက်တဲ့နေရာမှာကြိုက်တဲ့ဟာလှခွင့်ရှိရပေါ့နော်အဲတဦးတယောက်ချင်းသွားပွေးတို့ကတိတ်ပြီးတော့မလှဖြစ်တာပေါ့အဖွဲစည်းအကုန်လုံးကပေဘာသာမျိုးမှာပဲဖြစ်ပွေးတို့လှဖို့ရည်ရွယ်ထားရပေါ့နော်အဓိကပွေးကရာသပန်အလှလေးလှုပ်ချင်တာဖြစ်တဲ့အတွက်ငွေအမောင်းလည်းလျှော့လိုက်တယ်တလ2000ကျတော့လူတယောက်မခက်ခဲတော့ဘူးလေအဲဘလို့ပဲဖြစ်ငွေကျက်တဲ့ချိန်မှာ2000ဆိုရလဲ2000ပဲလေအဲ့တော့အဲ့ရလေးအတွက်ရည်ရွယ်ပြီးတော့တလ2000နဲ့ပွေးတို့ထူတာအခုတော့အယောက်60နဲ့80ကျားထဲမှာရှိတယ်ပင်ငယ်စင်းနေရတာဒီလိုပဲပြန်တွေ့ရင်နောက်လိုက်ပြောင်းလိုက်အဲမနှက်ပြန်ကြရင်သွားရမယ်နော်ဒါမှမဟုတ်တစ်ခါကြရင်သွားမယ်ငါတို့ရေတွေ့ကြမယ်နော်ဘယ်သူတွေလိုက်ကြမလဲပေါ့အဲအဲ့လိုမျိုးပဲဆိုတော့ဘယ်လိုပြောမလဲတလားတစ်ခါကျတော့လူတတ်တက်ကြီးစုနေကြတာမလို့တော့ဘူးလေဟုတ်အဲ့လိုမျိုးပေါ့အလူပြီးသွားရင်လည်းမဟုတ်သွားစားကြတာမောဆောင်သားရဆိုတော့လေဒါဒီစိတ်ကူးလေးဘယ်လိုညတော့တာလဲဒါအဲခုနပြောသလိုလေဘိုးကြီးတို့စူစီတို့ထိုင်နေနဲ့မဟုတ်စားနေနဲ့အဲငါတို့တွေတလားတစ်ခါလဲဆက်လေးကြီးလာပြီအဲတလားတစ်ခါလဲစုံရအောင်လူလေးလဲကူရအောင်ဆိုတော့အမေမဖြစ်အောင်ဆိုအစတော့9000လီတက်မှတ်တာနောက်ကြမှာဟဲအားလုံးတက်နိုင်အောင်ဆိုပြီးတော့ရှော့ရင်ရှော့ရင်တလား9000ဖြစ်သွားတာဒါတခြားသူတွေဆိုရင်မမဒီတစ်နေ့ရဆိုဒီနေ့ရောပဲလူဖို့ဆိုရင်လူလေးလောက်ကြလေဒါမမတို့ကျတော့ဒီကိုကြိုက်တဲ့နေရာလေးကိုလူမဲ့ပြီးတော့မဲဖောက်မဲဆိုတော့အတွေးလေးပေါ့နော်အဲ့ဒါလေးကျတော့ကလုံးစူးစီးပဲတိုင်နေလိုက်ကြဟိုလေဟိုလေဥမာတယောက်တည်းကဆုံးဖြတ်တယ်ဆိုရင်သူလဲလှူထားတာလေကိုလဲလှူထားတာအဲဘာပြောကိုလဲနေရာရွေးချင်တာကြီးရှိမယ်လေအဲ့လိုမျိုးလေးကြုံလာမှာဆိုလို့တခါတည်းတလားမှာတယောက်အဲ့တော့ကိုလာကြရင်ကိုရောက်ပေါက်မှာပဲကွာပေါက်တဲ့လာကြရင်ကိုရွေးချင်တဲ့နေရာကိုကိုရွေးချင်တယောက်တည်းကဒစီရှင်လုပ်ရင်ဘာပဲပြောအလူကိုထိခဲ့မှာဆိုလို့ထိခဲ့လာမှာဆိုလို့အဲ့တော့တရားတောင်မဲနိုင်ထားလိုက်ပြီးတော့ရှားစိတ်ရှင်းတယ်လीပြီးတော့ဘိုးရွာဒီအရတဲ့အလူကတရားကို2000ဖြစ်တဲ့အတွက်လူကြီးလိုက်တာ ਨੇ ဒီလာအမောင်းဘလောက်လဲဆိုတာတခါအဲဘိုးရွာခုဒီကိုလာတဲ့ခုထက်လူတဲ့ဟာတွေကကြာတော့အသက်တင်ဘိုးရွာဘိုးရွာဒါစိတ်ရှိလို့ထက်လူကြာအဲ့တော့ဘိုးရွာအလူငွေ73သိန်းရဆို73သိန်းအတိအကျပဲလူပဲငွေသားပဲပေါ့နော်အဲကျန်တဲ့လူလာတာကတော့ကိုယ့်ရဲ့ကိုယ့်စိတ်သဘောအရာပေါ့ဒီမှာပါတဲ့သူတွေကထက်လူကျင်နေဆိုရင်လည်းဘိုးရွာထက်ပြီးတော့လှုပ်လိုက်ကြတယ်ပေါ့အဲကြာစိတ်လည်းရှင်းတယ်ရေရှိသွားကျင်တာဖြစ်တဲ့အတွက်စိတ်မရှင်းလို့မရအောင်အလူတစ်ခုဆိုတာလीအဲပြီးတော့ပိုးရတောင်းဝင်ယူပြီးတော့ကောက်တာဖြစ်တဲ့အတွက်အဲ့ဒီကနေပြီးတော့သွားစီလာစီဘာမှမဖယ်ဘူးအသက်တင်အလှငွေပဲပိုးတို့လှူတာပေါ့ဟုတ်ဒါမဲ့စိတ်ချမ်းသာပါတယ်ဘာဖြစ်လဲဆိုတော့ဘယ်နေရာမှာပဲလှလှဘသူပဲရေးရေးအားလုံးကို့အလှပါနေတာပဲဆိုတော့လေဟုတ် तू ကလည်းစိတ်ရှင်းတယ်ကိုကလည်းစိတ်ရှင်းတယ်မကျေနပ်လည်း तू ကလည်းမကျေနပ်တဲ့ကြောင့်ကိုကလည်းမကျေနပ်တဲ့ကြောင့်အဲ့လိုပြောတယောက်နဲ့တယောက်ဟိုရင်ထဲမှာကောက်ကြည့်ထားတာမျိုးမရှိဘူးအဲ့တော့သူနဲ့ကိုနဲ့ဆိုရင်ရတုတော့လို့ရတယ်မဟုတ်ဘူး3ချိန်3နှစ်30နှစ်30ကျော်နေမနဲ့ကသူတကယ်ဘူးစိတ်ချတော့လေးရတယ်ဘယ်မော်ဒယ်စားလုပ်ခရရသူနဲ့ကတော့ဟိုးကလေးဘွားတွေကဘိုးတို့ဘိုးတို့ဘိုးတို့ဖြစ်တယ်ဟုတ်တယ်ဘိုးရဘိုးတို့ဒီတရုတ်ဆောင်လို့တော့ဘိုးအဖြူအစိမ်းចောင်းသူပဲရှိသေးရလေဟုတ်တယ်ចောင်းသူ ਨੇ အဲ့လိုအချိန်မှာနော်ရှိုးဆောင်အေးအမီဘိုက်သဘောမတူပဲနဲ့လာလုတာအဲ့လိုမျိုးကျွန်တော်ကအဖြူအစိမ်းចောင်းသူပဲရှိသေးရလေဘိုးတွေကအဲ့ဒီမှာရှိုးရင်လျှောက်ကြရတဲ့ကအမားတို့ရဲ့ဒါဒီစီမှာတရုတ်ဆောင်တဲ့ဟာလေးတွေမကြည့်ပြီးတော့ဟိုပျော်ဝင်ဝင်လာလာအားကြရတဲ့လူတွေဆိုတော့လေဟိုအိုသွားကြတယ်ဒါလေးနဲ့ပတ်သက်ပြီးအခုချိန်ပြီးအဲ့အရွယ်ပဲဘယ်ချိန်ကြည့်အဲ့လိုလေးဖြစ်နေတဲ့ဟာလေးတွေပြောရပါအောင်အဲ့လိုမျက်စိနဲ့ကြည့်လို့ပါကျွန်တော်ကြည့်ပါသည်တကယ်တော့ကြည့်ပါသည်ကြည့်ကုန်
ไอ้บ้าเลยเจ้าเอ้ยว่าเสร็จเนี่ยเอ้ยบ่มาลูกเสร็จเนี่ยอ่ะเสร็จเนี่ยซะเต็มเนี่ยล่ะบ่ปิดดูเนาะเอาคุณน่ะเปล่าตัวรู้ปุ๊ดดีโลเนี่ยบ่ปุ๊ดหลุแม้ส่วนเนาะลิอกองน้องอ่ะอกองน้องเลยไอ้หลุไม่ใช่เนี่ยลิตะเกลือเนี่ยลิหลุจินเนี่ยอะคูลาปุ๊ดหลุลาได้ลาได้ลาได้เนี่ยลาอ่ะตลอดคักแค่เนี่ยลิบ่ดีเนี่ยลิเลยสุเลยปุ๊ดดีหลุลิโพสต์กูจี้ปิ๊อหลุชินนี่แท้ยาบาสิลาบาสิโ
ยังอวยอยู่หมดแล้วมันละมากันเลยพี่นี่เนี่ยด้วยยังว่าลุยอ่ะเบี้ยคิดว่ามีอะไรพี่พี่เบี้ยชิ้นชิ้นลาวาที่อ่ะลุยอ่ะเลยพ่อพ่ออยู่ยี่สิบเจ้าวันเลยกงลงหูใส่เวทนาขันซานี่อะไรส่วนแม่สู้สู้ว่าอีดีมเข้าเจ้าว่าอู้ดูเรียหูไล่ถือไล่ย้อนในไหนเนี่ยลุยว่าตะเกียร์เลยลุยอ่ะไปลาพี่อ่ะลุยเจ้าว่าลุยจะมาลุยเนี่ยอยากจะเห็นเนาะลุยเต็มมาเลยใส่เวทนาขันซานี่อะไรลุยเฉยเลยชิ้นใหญ่จะมาเลย